ပေချိန်ကလာပြီးတော့ကင်ကြည့်သွားတယ်ဆိုတာလေးကိုဒီမှာပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ဒီညာကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့မှကျွန်တော်တို့ကြည့်လို့ရပါတယ်ဒီမှာခုမိတ်ဆွေတို့မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဖုန်းကိုလာကင်ကြည့်သွားတဲ့တူရဲ့မျက်နှာကိုဒီလိုပုံစံလေးနဲ့ရိုက်ပြပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါမစတာဆောက် channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်မျှဝေပေးသွားမယ့်ညီလာလေးတစ်ခုကတော့ကျွန်တော်တို့ရဲ့ဖုန်းကိုကျွန်တော်တို့မရှိတဲ့အခိုက်အတန့်မှာပေတူကလာကင်ကြည့်သွားတယ်ဆိုတာလေးကိုအတိအကျသိနိုင်မယ့်ညီလာလေးတစ်ခုကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်မိတ်ဆွေတို့စိတ်ဝင်စားရဆိုရင်ဗီဒီယိုကိုဆုံးအောင်ကြည့်ရှုသွားဖို့ဖိတ်ခေါ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစကြည့်လိုက်ရအောင်နော်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီနီလန်းကိုအကြောင်းပြုမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဖုန်းထဲမှာ software လေးတစ်ခုကိုအရင်ဆုံး download ဆွဲယူထားရမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ Play Store App Store ထဲမှာတွားပြီးတော့ကျွန်တော်တို့ software ကို download ဆွဲယူလိုက်ပါဆိုတော့ Play Store ထဲကိုကျွန်တော်တို့တွားလိုက်မယ် Play Store ထဲရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်နားလေးက search အောင်မှာကိုကျွန်တော်တို့ Who touched my phone ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါOkay, who touched my phone ဆိုပြီးတော့ကျွန်တော်အဲ့လိုလေးကိုကျွန်တော်တို့ရိုက်ရှာပြလိုက်ပါ Who touched my phone ဆိုတဲ့ software တွေအများကြီးကြာလာမှာဖြစ်ပါတယ်အဲ့ဒီမှာကမှကျွန်တော်တို့ဒီအောက်နားလေးက WTMP ဆိုတဲ့ဒီ icon ပုံစံလေးနဲ့ software လေးကိုကျွန်တော်တို့ရွေးပြီးတော့ download ဆွဲယူလိုက်ပါဒီမှာပေါ့နော်ဒီကောင်လေးကိုကျွန်တော် download ဆွဲယူပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ WTMP ဆိုတဲ့ဒီ software လေးကိုကျွန်တော်တို့ဝင်သွားလိုက်မယ် accept ကိုကျွန်တော်တို့နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီနားလေးက next ကိုတစ်ချက်ပြန်ပြီးတော့နှိပ်ပေးလိုက်ပါ next ကိုပဲကျွန်တော်တို့နှိပ်တွားလိုက်ပါ next ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါ okay ဒီထက်ရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ switch on off icon လေးကိုဒီလိုပုံစံနဲ့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဒီ switch icon လေးကိုဖွင့်ထားပြီးတော့မှကျွန်တော်တို့ရဲ့ phone screen ကိုပိတ်ထားခဲ့မယ်ဆိုရင်ကျွန်တော်တို့မရှိတဲ့အခိုက်အတန့်မှာကျွန်တော်တို့ရဲ့ဖုန်းကိုဘယ်သူကလာကင်ကြည့်သွားတယ်ဆိုတာလေးကိုကင်ကြည့်တဲ့သူရဲ့မျက်နှာကိုပုံရိုက်ထားပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့စမ်းပြီးတော့ဖွင့်ကြည့်ရအောင်เนาะကျွန်တော်တို့ဒါလေးကိုဖွင့်ထားလိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ okay လေးကိုထပ်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ using to app ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်တချို့တော့ဖုန်းတွေမှာဒီလိုကျွန်တော်တို့ using the app ကိုဖွင့်လိုက်တာနဲ့တစ်ဖက်ဖုန်း setting ထဲမှာရောက်ပြီးတော့မှကျွန်တော်တို့ဒီ application ကိုနောက်ထပ် permission တစ်ခုထပ်ပြီးတော့ပေးရမှာဖြစ်ပါတယ်ပေါ့နော်အပြည့်အဝအသုံးပြုနိုင်ဖို့အတွက်အဲ့တော့ကျွန်တော်တို့ဒီ application လေးကိုအဲ့မှာတွားပြီးတော့မှ permission ပေးဖို့အတွက် on ဟိုတွားပြီးတော့နှိပ်ပေးလိုက်ပါအခုကျွန်တော်ဖုန်းမှာတော့ကျွန်တော်ထပ်ပြီးတော့ permission ပေးစရာမလိုဘူးကျွန်တော်တခါ permission ပေးထားပြီးဖြစ်တဲ့အကြောင်းလို့ကဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့တွားရအောင်ကဲဆိုတော့အခုကျွန်တော်တို့ဒီ icon ကိုကျွန်တော်တို့ပေါ့နော် on လုပ်ထားတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဖုန်း screen ကိုပိတ်ကြည့်မယ်ဒီမှာပေါ့နော်ဒါလေးကိုကျွန်တော်ပိတ်လိုက်မယ်ပြီးတော့ကျွန်တော်ဖုန်း screen ကိုလည်းပိတ်လိုက်မယ်ပိတ်ပြီးတော့မှကျွန်တော်တို့ဒီတိုင်းထားခဲ့လိုက်တယ်ဆိုတော့ကျွန်တော်တို့ဖုန်းဘေးမှာမရှိဘူးကျွန်တော်တို့မရှိတဲ့အခိုက်အတန့်မှာကျွန်တော်တို့ရဲ့ဖုန်းကိုပဲတူကလာကင်သွားတယ်ဆိုတာလေးကိုကျွန်တော်စမ်းကြည့်မျိုးเนาะကင်ကြည့်လိုက်မယ်ကင်တဲ့လူကဖုန်းထဲက cloud တစ်ခုကိုနှိပ်လိုက်တာနဲ့သူ့ရဲ့မျက်နှာကိုရိုက်ပေးမှာဖြစ်ပါတယ်โอเคကျွန်တော်ကင်ပြီးသွားပါเนาะပြီးသွားရင်တော့ကျွန်တော်တို့ဖွင့်လိုက်မယ် app ထဲကိုကျွန်တော်ပြန်သွားကြည့်လိုက်မယ် okay အခုကျွန်တော်တို့ application တွေကိုပြန်ဝင်လိုက်ပြီဆိုတာနဲ့ကိုဒီ application ကနေပြီးတော့မှကျွန်တော်တို့မရှိတဲ့အခိုက်အတန့်မှာကျွန်တော်တို့ရဲ့ဖုန်းကိုလာကင်တွားတဲ့သူရဲ့မျက်နှာကိုရိုက်ထားတဲ့ပုံကိုပြပေးမှာဖြစ်ပါတယ်ဆိုတော့ဘယ်သူလာကင်တွားတယ်ဆိုတာလေးကိုကျွန်တော်တို့ပုံကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့ဝင်ကြည့်လို့ရတယ်ပေါ့နော်ပေချိန်ကလာပြီးတော့ကင်ကြည့်တွားတယ်ဆိုတာလေးကိုဒီမှာပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ဒီနေရာကိုနှိပ်ပေးလိုက်ပါနေပြီးတော့မှကျွန်တော်ကြည့်လို့ရပါတယ်ဒီမှာအခုမိတ်ဆွေတို့မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဖုန်းကိုလာကင်ကြည့်သွားတဲ့သူရဲ့မျက်နှာကိုဒီလိုပုံစံလေးနဲ့ရိုက်ပြပေးတော့မှဖြစ်ပါတယ်ကျွန်တော်ဖြတ်ချင်နေဆိုလို့ရှိရင်တော့ဒီအောက်နားလေးကတတိကူနေပြီးတော့ပြန်ဖြတ်လိုက်လို့ရပါတယ်โอเคဒါဆိုလို့ရှိရင်တော့မရှိတော့ဘူးเนาะဒီ application ကိုကျွန်တော်တို့ပိတ်ထားချင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာလေးကိုကျွန်တော်တို့နှိပ်ပြီးတော့မှပိတ်ထားလို့ရပါတယ်ဒါကတော့ကျွန်တော်တို့ရဲ့ဖုန်းကိုကျွန်တော်တို့မရှိတဲ့အခိုက်အတန့်လေးမှာဘယ်သူကလာကင်ကြည့်သွားတယ်ဆိုတာလေးကိုဟိုပုံရိုက်ပြီးတော့ကျွန်တော်တို့ကြည့်နိုင်မယ့်နီလန်းလေးတစ်ခုပြန်လည်မျှဝေပေးသွားတာပဲဖြစ်ပါတယ်
မိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများရောက်စီတိုင်းအားလုံးကိုထူဝေကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ